ကိုစားပြီးပြောလိုက်ပါဟဲလိုအကြောင်းပြောကြရအောင်ပထမအချက်မှာပင်ပန်းပြီးတဝက်လောက်လေးဖြတ်ပြီးချစ်ကိုနှက်ထားသောမုံမြက်ထဲသို့ထည့်ပြီးနောက်ကြက်ဥကိုထည့်ကကြော်ထားသောအပိုင်းများကိုထည့်ပြီးနှက်ဆိုင်စွာကြော်ပြီးစားပါကြိုက်လားသုံးနှစ်တသွားဘာတို့ဒါဆိုအမြင့်ဆုံးအာကာသအမြင့်ပေကိုသွားကြဆိုတာပေမဲ့အဲ့ဒါကကောင်းကင်ဘုံကတောင်းဆိုချက်ထုတ်ဝေမှုမှာအရန်မြင့်နေတယ်ဒီဘာသာစကားဖြစ်ပြီးအိန္ဒိယနိုင်ငံအနောက်တောင်ပိုင်းပြည်နယ်တွင်အများစုပြောဆိုကြပြီးအိန္ဒိချစ်ပြည်နယ်အားလုံးတွင်လူနည်းစုကပြောဆိုကြသည်၎င်းတွင်မိခင်ဘာသာစကား44တန်ရှိပြီးတွင်စပီကာ15တန်အထွေဒုတိယသို့မဟုတ်တတိယဘာသာစကားဖြစ်သည်ဤတရားဝင်သင်စီမံခန့်ခွဲရေးဘာသာစကားဖြစ်သည်၎င်းဒီအိန္ဒိယတွင်စီစဉ်ထားသည့်အစိတ်အတန်းလေးရှိသည်နိုင်ငံဤသတ်မှတ်ထားသောကံတဝင်ဘာသာစကားများထည့်သွင်းထားသည်6ခုနှစ်ကနဒါသည်တောင်အိန္ဒိယအလယ်ပိုင်းအိန္ဒိယနှင့်ပုံနှင်းရှိရင်းဆက်များနှင့်အင်ပါယာများစွာနန်းသွင်းဘာသာစကားဖြစ်ပြီးကကန်ပါမင်းဆက်အနောက်ကင်းကမင်းဆက်မိုလန်ပါမင်းဆက်ချလူကီမင်းဆက်ရှိအနောက်ချတီတင်ပါယာမင်းဆက်နှင့်တင်ပါယာကနဒါဘာသာစကားသည်900စုကတံပါအခရာမှာစစ်ကဲပြောင်းလဲလာသောကနဒါအခရာကိုအသုံးပြု၍ရေးသားထားသည်ကနဒါသည်1100ခွဲတန်းရှိအချမ်းပြည်အပြင်သက်တည်အထောက်အထားရှိပြီး900စုအင်ပါယာအတွင်းစာပေဟောင်းကနဒါသည်ထုံထားခဲ့သည်စိတ်တစ်ကနဒါတွင်ဖြစ်ပေါင်း1100ဝန်းကျင်ရမပြုတ်ကွဲနိုင်သောစာပေသမိုင်းရှိသည်စာပေသည်မြည်သည့်ဘာသာစကားအတွက်အများဆုံးဖြစ်ပြီးအိန္ဒိယဘာသာစကားအတွက်ဒုတိယအမြင့်ဆုံးဖြစ်သောတခုဖြစ်ပြီး2011ခုနှစ်ဇူလိုင်လတွင်ဘာသာစကားနှင့်ဆက်စပ်သောကုသသနာပြုမှုများကိုလွယ်ကူချုံးဝေစေရန်ရှိဒီစိတ်တိပိုင်းအဖြစ်ကံတော်ဝင်ကနဒါလေးလာရေးစံတာကိုတည်ထောင်ခဲ့ပါသည်ဆင့်ရှိအမြင့်ဆုံးကိုရောက်တော့မယ်ကောင်းကင်ကိုမြင့်လိုက်တာအမြင့်မြင့်တဲ့နာမည်ကြီးတောင်းဆိုချက်ထုတ်ဝေထို့ကြောင့်ကျွန်ုပ်တို့ဒီစက္ကန့်40အတွင်းပြီးဆုံးရန်ရှိပါသည်အာကာသယာဉ်နဲ့တောင်တွေစကြတုံများလာတင်တိုက်တွေအလင်းရောင်နဲ့ဖောက်လုပ်ထားတဲ့လမ်းတွေနားနဲ့တန်တားတွေအတွဲနံပါတ်3များတစ်ကုတ်ကိုခြံထားပြီးစခရာတို့စကီယာတာကမဟုတ်အာကာသရဲ့အစိုးကိုရောက်သွားမယ်အရင်တုန်းကအတွေ့တွေကိုကြည့်နေတယ်နောက်ဆုံး30စက္ကန့်ဒါအမြင့်ပေကိုသွားကြဆိုတာပေမဲ့အဲ့ဒါကကောင်းကင်ဘုံကတောင်းဆိုချက်ထုတ်ဝေမှုမှာအရန်မြင့်နေတယ်ဒီဘာသာစကားဖြစ်ပြီးအိန္ဒိယနိုင်ငံအနောက်တောင်ပိုင်းပြည်နယ်တွင်အများစုပြောဆိုကြပြီးအိန္ဒိချစ်ပြည်နယ်အားလုံးတွင်လူနည်းစုကပြောဆိုကြသည်၎င်းတွင်မိခင်ဘာသာစကား44တန်ရှိပြီးတွင်စပီကာ15တန်အထွေဒုတိယသို့မဟုတ်တတိယဘာသာစကားဖြစ်သည်ဤတရားဝင်သင်စီမံခန့်ခွဲရေးဘာသာစကားဖြစ်သည်၎င်းဒီအိန္ဒိယတွင်စီစဉ်ထားသည့်အစိတ်အတန်းလေးရှိသည်နိုင်ငံဤသတ်မှတ်ထားသောကံတဝင်ဘာသာစကားများထည့်သွင်းထားသည်6ခုနှစ်ကနဒါသည်တောင်အိန္ဒိယအလယ်ပိုင်းအိန္ဒိယနှင့်ပုံနှင်းရှိရင်းဆက်များနှင့်အင်ပါယာများစွာနန်းသွင်းဘာသာစကားဖြစ်ပြီးကဒန်ပါမင်းဆက်အနောက်ကင်းကမင်းဆက်မိုလန်ပါမင်းဆက်ချလူကီမင်းဆက်ရှိအနောက်ချတူတင်ပါယာမင်းဆက်နှင့်တင်ပါယာ
ခန္ဓာတာဘာသာစကားဒီ900စုကတံပါအခရာမှာစစ်ကဲပြောင်းလဲလာသောခန္ဓာတာအခရာကိုအသုံးပြု၍ရေးသားထားသည်ခန္ဓာတာဒီထောင်စုနှစ်တစ်ခွဲတန်ရှိအချမ်းပြီးအပြင်သက်တည်အထောက်အထားရှိပြီး900စုအင်ပါယာအတွင်းစပြီးဟောင်းခန္ဓာတာဒီထုံထားခဲ့သည်စိတ်တစ်ခန္ဓာတာတွင်ဖြစ်ပေါင်းတစ်ခါတရာဝန်းကျင်ရမပြုတ်ပွင့်နိုင်သောစပြီးပုံမှန်ရှိသည်စပြီးဒီမိသည့်ဘာသာစကားအတွက်အများဆုံးဖြစ်ပြီးအိန္ဒိယဘာသာစကားအတွက်ဒုတိယအမြင့်ဆုံးဖြစ်သောစိတ်ကြီးစိတ်ဟာစိတ်ချောက်ပြီးတခုဖြစ်ပြီးစက္ကူနှစ်2011ခုနှစ်ဇူလိုင်လတွင်ဘာသာစကားနှင့်ဆက်ဆက်သောဥတည်တနာပြုမှုများပိုလွယ်ကူချုံးဝေစေရန်ရှိတိတ်ဆိတ်တိပိုင်အဖြစ်ကံသဝင်ခန္ဓာတာလေးလာရေးစံတာကိုတိထောင်ခဲ့ပါသည်စိတ်ရှိအမြင့်ဆုံးကိုရောက်တော့မယ်ကောင်းကင်ကိုမြည်လိုက်တာအမြင့်မြင့်တဲ့နာမည်ကြီးတောင်းဆိုချက်ထုတ်ဝေထို့ကြောင့်ကျွန်ုပ်တို့ဒီစက္ကန့်40အတွင်းပြီးဆုံးရန်ရှိပါသည်ဒီသားတို့သာဆိုအမြင့်ဆုံးအာကာသအမြင့်ပေကိုသွားကြဆိုတာပေမဲ့အဲ့ဒါကကောင်းကင်ဘုံကတောင်းဆိုချက်ထုတ်ဝေမှုမှာအရန်မြင့်နေတယ်ဒီဘာသာစကားဖြစ်ပြီးအိန္ဒိယနိုင်ငံအနောက်တောင်ပိုင်းပြည်နယ်တွင်အများစုပြောဆိုကြပြီးအိန္ဒိချစ်ပြည်နယ်အားလုံးတွင်လူနည်းစုကပြောဆိုကြသည်၎င်းတွင်မိခင်ဘာသာစကား44တန်ရှိပြီးတွင်စပီကာ15တန်အထွေဒုတိယသို့မဟုတ်တတိယဘာသာစကားဖြစ်သည်ဤတရားဝင်သင်စီမံခန့်ခွဲရေးဘာသာစကားဖြစ်ပြီး၎င်းဒီအိန္ဒိယတွင်စီစဉ်ထားသည့်အစီအတန်းလက်ရှိပြီးနိုင်ငံဤသတ်မှတ်ထားသောကံတဝင်ဘာသာစကားများထည့်သွင်းထားသည့်6ခုနှစ်ကန္နာဒါတီတောင်အိန္ဒိယအလယ်ပိုင်းအိန္ဒိယနှင့်ပုံမြင်မြင်ရှိရင်းဆက်များနှင့်အင်ပါယာများစွာနန်းသွင်းဘာသာစကားဖြစ်ပြီးကဒံပါမင်းဆက်အနောက်ကင်းကမင်းဆက်မိုလန်ပါမင်းဆက်ချလူကီမင်းဆက်ရှိအနောက်ချတီတင်ပါယာမင်းဆက်နှင့်တင်ပါယာခန္ဓာတာဘာသာစကားဒီ900စုကတံပါအခရာမှာစစ်ကဲပြောင်းလဲလာသောခန္ဓာတာအခရာကိုအသုံးပြု၍ရေးသားထားသည်ခန္ဓာတာဒီထောင်စုနှစ်တစ်ခွဲတန်ရှိအချမ်းပြီးအပြင်သက်တည်အထောက်အထားရှိပြီး900စုအင်ပါယာအတွင်းစပြီးဟောင်းခန္ဓာတာဒီထုံထားခဲ့သည်စိတ်တစ်ခန္ဓာတာတွင်ဖြစ်ပေါင်းတစ်ခါတရာဝန်းကျင်ရမပြုတ်ပွင့်နိုင်သောစပြီးပုံမှန်ရှိသည်စပြီးဒီမိသည့်ဘာသာစကားအတွက်အများဆုံးဖြစ်ပြီးအိန္ဒိယဘာသာစကားအတွက်ဒုတိယအမြင့်ဆုံးဖြစ်သောစိတ်ကြီးစိတ်ဟာစိတ်ချောက်ပြီးတခုဖြစ်ပြီးစက္ကူနှစ်2011ခုနှစ်ဇူလိုင်လတွင်ဘာသာစကားနှင့်ဆက်ဆက်သောဥတည်တနာပြုမှုများပိုလွယ်ကူချုံးဝေစေရန်ရှိတိတ်ဆိတ်တိပိုင်အဖြစ်ကံသဝင်ခန္ဓာတာလေးလာရေးစံတာကိုတိထောင်ခဲ့ပါသည်စိတ်ရှိအမြင့်ဆုံးကိုရောက်တော့မယ်ကောင်းကင်ကိုမြည်လိုက်တာအမြင့်မြင့်တဲ့နာမည်ကြီးတောင်းဆိုချက်ထုတ်ဝေထို့ကြောင့်ကျွန်ုပ်တို့ဒီစက္ကန့်40အတွင်းပြီးဆုံးရန်ရှိပါသည်ဒီသားတို့သာဆိုအမြင့်ဆုံးအာကာသအမြင့်ပေကိုသွားကြဆိုတာပေမဲ့အဲ့ဒါကကောင်းကင်ဘုံကတောင်းဆိုချက်ထုတ်ဝေမှုမှာအရန်မြင့်နေတယ်ဒီဘာသာစကားဖြစ်ပြီးအိန္ဒိယနိုင်ငံအနောက်တောင်ပိုင်းပြည်နယ်တွင်အများစုပြောဆိုကြပြီးအိန္ဒိချစ်ပြည်နယ်အားလုံးတွင်လူနည်းစုကပြောဆိုကြသည်၎င်းတွင်မိခင်ဘာသာစကား44တန်ရှိပြီးတွင်စပီကာ15တန်အထွေဒုတိယသို့မဟုတ်တတိယဘာသာစကားဖြစ်သည်ဤတရားဝင်သင်စီမံခန့်ခွဲရေးဘာသာစကားဖြစ်ပြီး၎င်းဒီအိန္ဒိယတွင်စီစဉ်ထားသည့်အစီအတန်းလက်ရှိပြီးနိုင်ငံဤသတ်မှတ်ထားသောကံတဝင်ဘာသာစကားများထည့်သွင်းထားသည့်6ခုနှစ်ကန္နာဒါတီတောင်အိန္ဒိယအလယ်ပိုင်းအိန္ဒိယနှင့်ပုံမြင်မြင်ရှိရင်းဆက်များနှင့်အင်ပါယာများစွာနန်းသွင်းဘာသာစကားဖြစ်ပြီးကဒံပါမင်းဆက်အနောက်ကင်းကမင်းဆက်မိုလန်ပါမင်းဆက်ချလူကီမင်းဆက်ရှိအနောက်ချတီတင်ပါယာမင်းဆက်နှင့်တင်ပါယာ
ခန္ဓာတာဘာသာစကားဒီညာရာစုကဒံပါအခရာမှာစိတ်ကပြောင်းလဲလာသောခန္ဓာတာအခရာကိုအသုံးပြု၍ရေးသားထားသည်ခန္ဓာတာဒီထောင်စုနှစ်တစ်တစ်ခွဲတန်ရှိအချမ်းပြီးအပြင်သက်တည်အထောက်အထားရှိပြီးကိုရာစုအင်ပါယာအတွင်းစပြီးဟောင်းခန္ဓာတာဒီထုံထားခဲ့သည်စိတ်တစ်ခန္ဓာတာတွင်ဖြစ်ပေါင်းတစ်ထောက်တရားဝန်းကျင်ကမပြုတ်ပွင့်နိုင်သောစပြီးသမိုင်းရှိသည်စပြီးဒီမိသည့်ဘာသာစကားအတွက်အများဆုံးဖြစ်ပြီးအိန္ဒိယဘာသာစကားအတွက်ဒုတိယအမြင့်ဆုံးဖြစ်သောစိတ်လေးစိတ်ဟာစိတ်ချောက်ပြီးတခုဖြစ်ပြီးစက္ကန့်နဲ့2011ခုနှစ်ဇူလိုင်လတွင်ဘာသာစကားကိုဆက်ဆက်သောဥပဒေနာပြုမှုများကိုလွယ်ကူချုံးဝေစေရန်ရှိကိုရှိခုနေဒီသောလျောက်တခု ဆိုဝါနဲ့ပတ်သက်တဲ့မိကွန်းတွေကိုနှစ်သက်မိရဲ့ပထမအချက်ကတော့ပင်ပန်းပြီးတော့တဝက်လောက်ဖြတ်ပြီးတော့ဒင်ကင်းနဲ့ပေါင်းတင်ထားတဲ့အပန်းဖြေခန်းလေးကိုထည့်ပြီးတော့ဂျုံမှုန့်ထည့်ပြီးတော့ကြက်ဥကိုထည့်ပြီးတော့ကြော်ထားတဲ့အပိုင်းတွေ နောက်မှတွေ့ကြမယ်